ဇီကာအေးစီကစီးဖို့ရင်တစည်းဆိုတာထက်ပူပါတယ်နီးပညာရဖြစ်လာတဲ့အနာဂတ်လူငယ်မှုပုံစံရဲ့စတိုင်တစ်ခုလည်းဖြစ်ပါတယ်ဇီကာအေးစီရဲ့အရှိမျက်နှာကြွမျိုးကိုကြည့်လိုက်မယ်ဆိုရင်နီးပညာမြင့်မားတယ်ဆိုတော့ခံစားမှုကိုခံစားရမှာဖြစ်ပါတယ်အဲ့ဒီတွေကမှဇီကာအေးစီရဲ့မီးလုံးလေးတွေကြောင့်နည်းနည်းကြွားကျင်တယ်ဇီကာအေးစီရဲ့မီးလုံးတွေကနာရီပေါင်း 3,500 ပါတယ်ဘာဖြစ်လို့လဲဆိုတော့သူကအလင်းအားကောင်းတယ်ကျွန်တော်တို့တက်ဆင်ရလွယ်ကူတယ်ပြီးတော့ဘက်ထရီစားနှုန်းအဓိကပေါ့နော်လျှက်စက်ကားမှာအဓိကအရေးကြီးတယ်ဘက်ထရီစားနှုန်းကိုတက်တာစီပါတယ်ဆိုတော့အဲ့ဒီအပြင်ကျွန်တော်တို့ကဒီမီးလုံးတွေကိုပြိုင်အက်ဆန်ပရင့်ဆိုတဲ့လင်းပြန်အားကောင်းတဲ့ဒုတဲ့စနစ်ကိုလည်းထည့်ပြီးတော့တိဆောက်ပေးထားတဲ့အတွက်ဒါဇီကာအေးစီရဲ့နီးပညာမြင့်မားတဲ